Okay, TBH Labs နေကြိုဆိုပါရစေ။ဒီဗီဒီယိုကကျွန်တော်တို့ပြောနေကြ topic နဲ့တော့အရင်ကြီးတော့မဆိုင်ဘူး။ဒါပေမဲ့ဟိုတလုံးလုံးကပြောသွားတဲ့ China နဲ့ tech အကြောင်းဗီဒီယိုနဲ့တော့ဒါနည်းနည်းလေးနှီးစပ်ပါတယ်။ဒီတစ်ခေါက်ကတော့မြောက်ကိုရီးယားအကြောင်းပါ။မြောက်ကိုရီးယားအကြောင်းဆိုတာ tech လောကမှာသိပြီးတော့ပြောလို့မရှိဘူးဆိုတော့မြောက်ကိုရီးယားမှာဘယ်လို technology တွေနဲ့လူတွေဘယ်လိုတွေသုံးနေကြလဲ။ကြော်ညာလေးပြင်ကြည့်လိုက်အောင်။ Oppo F21 Pro style သစ်လွယ် selfie ပြင်မြောက်ကိုရီးယားကတရုတ်လိုမျိုးနည်းပညာအရာအင်အားကြီးနိုင်ငံအရန်ဖန်တီးနိုင်စွမ်းမြင့်တဲ့နိုင်ငံဆိုတာမျိုးအဲ့လိုမျိုးတော့မဟုတ်ဘူးအဲ့လိုပါဝါတော့မရှိဘူးဒါပေမဲ့သူတို့စီမှာသူတို့တနိုင်ငံစာထိန်းချုပ်ထားတဲ့အင်တာနက်နဲ့ဖုန်းအသုံးပြုမှုဆိုတာရှိတယ်ဒါတရုတ်နဲ့တော်တော်လေးနီးစပ်တယ်လို့ထင်ရနိုင်တယ်ပေါ့နော်တကယ်တမ်းကျတော့တွေ့တရုတ်နဲ့တော့တိတ်တော့မတူဘူးသူကပိုတောင်တင်းကျပ်သေးတယ်ပိုတောင်ဆိုးတယ်လို့ပြောရမှာပေါ့မြောက်ကိုရီးယားမှာအဆင့်ဆင့်ပိတ်ထားတာတွေအများကြီးပဲဒါပေမဲ့အပေါ်ဆုံးအလှဖြစ်တဲ့ internet censorship အကြောင်းကိုအရင်စပြောကြမယ်ပေါ့နော် internet ပေါ်မှာသူတို့သိစေခြင်းတဲ့သတင်းနဲ့အချက်လက်တွေပြင်ပဒီတခြားကဘာနဲ့အဆက်အသွယ်မရှိသလောက်အောင်ကိုသူတို့ဖျက်ထားတယ်အဲ့လိုလုပ်ထားပြီးတော့မြောက်ကိုရီးယားပြည်တွင်းသတင်းတွေဒီမီဒီယာတွေကအစိုးရလက်အောက်အုပ်ချုပ်ခံထိန်းချုပ်ခံမီဒီယာတွေကြီးပဲဆိုတော့ဒီမှာနေမဲ့မြောက်ကိုရီးယားကသတင်းနဲ့အချက်လက်တွေကိုဒါလွတ်လပ်စွာပြောဆိုခွင့်အာဘော်ဆိုတာမျိုးမရှိတော့ဘူးပေါ့နော်အားလုံးကတသွေးတဲ့တတန်နဲ့တသားတဲ့စနစ်တစ်ခုတည်းနဲ့သွားတယ်ဆိုတော့ပြည်တွင်းမှာသတင်းစီးဆင်းခွင့်ကိုဒီလိုမျိုးပိတ်ထားလိုက်သလိုပဲအင်တာနက်ဆိုတာတကယ်ကမြောက်ကိုရီးယားမှာမရှိဘူးနိုင်ငံတွင်းမှာပဲပိတ်ပြီးတော့စီးဆင်းနေတဲ့ intranet ဆိုတာကြီးပဲရှိတယ်သူတို့စီမှာတရုတ်လိုမျိုးပေါ့နော်ဒီဖုန်းထဲကိုဒီ VPN ထည့်ပြီးတော့ကြိုလိုက်လို့မရဘူးလားဆိုပြီးတော့လူတွေမေးခွန်းထုတ်ကြလိမ့်မယ်ပေါ့ဒါတော့ပိတ်ထားတယ်များဘာကက်လဲ VPN နဲ့လုပ်လိုက်မှာပို့လို့ထင်လိမ့်မယ်ပေါ့နော်အဲ့လောက်ကြီးတော့မယိုးရှင်းတဲ့ဇလန်းကဘယ်ကစတာလဲဆိုတော့သူတို့နိုင်ငံမှာသုံးတဲ့ဖုန်းတွေပေါ့နော်အဲ့ဒီကနေစတယ်မြောက်ကိုရီးယားမှာလူတွေကိုဖုန်းပေးသုံးတယ်အရင်ကလောက်ကြီးအရင်မတင်းကျပ်တော့ဘူးပေါ့နော်ကျွန်တော်တို့သုံးနေသလိုမျိုးပဲ smartphone တွေပဲတိတိကျကျပြောရမယ်ဆိုလို့ရှိရင် Android ဖုန်းတွေပေါ့ဒါပေမဲ့သူတို့ကအဲ့ဒီတရားဝင်ပေးသုံးထားတဲ့ဖုန်းတွေကိုတရုတ်စီကနေပြီးတော့သူတို့က custom order နဲ့ထုတ်လုပ်ခိုင်းတာပြောရင်ဗျာ software ကလည်း custom လုပ်ခိုင်းတာဆိုတော့ဖုန်းတွေကပါလာတဲ့အတိုင်းကလွယ်ပြီးတော့တခြားနည်းနဲ့သုံးလို့မရတဲ့ဖုန်းတွေဆိုခုနကမေးတဲ့ VPN ထည့်ပြီးတော့ internet သုံးလို့မရအောင်လားဆိုတော့မေကွန်းကဒီမှာနေမဲ့ဖြည့်ပြီးသွားဖြစ်သွားလိမ့်မယ်လို့ထင်ပါတယ်သူတို့စီကဖုန်းတွေကအစိုးရကနေပြီးတော့အများတန်းထိန်းချုပ်နိုင်မှုအတွက်ပြင်ဆင်ထားပြီးသားဗျဖုန်းတွေပေါ်မှာအပြင်ကဒါမှမဟုတ် internet ပေါ်က app တစ်ခုခု file တစ်ခုခုကို download လုပ်ချင်တယ်ဆိုလို့ရှိရင်တော့မှ download လုပ်လို့မရအောင်မလွယ်အောင်လုပ်ထားတာပေါ့နော်ပြီးတော့အဲ့ဒီ app တစ်ခုခုက download လုပ်လို့ရသွားပြီဆိုတော့ကိုယ့်စီမှာ APK file ရှိသွားပြီဆိုတော့အဲ့ဒါတော့မှဖုန်းထဲကိုထည့်ခွင့်မပေးနိုင်အောင်တခါလေးလုပ်ထားပြီးသားအဲ့ဒါဘယ်လိုလုပ်ထားတာလဲဆိုတာလေအတိအကျရှိတယ်အဲ့ဒီ Android ဖုန်းတွေကိုတရုတ်စီကနေပြီးတော့မှားကြတဲ့ကကြိုထည့်ထားတဲ့သူ့မှာ verification system တစ်ခုဆိုတာရှိတယ်အဲ့ဒီ system ကဘာလုပ်ပေးတာလဲဆိုတော့သူအပြင်ကထည့်လာတဲ့ app တစ်ခုခုဒါမှမဟုတ် file တစ်ခုခုကသူတို့သတ်မှတ်ထားတဲ့ထောက်ခံချက်တနည်းအားဖြင့်ပြောရရင် digital signature မပါဘူးဆိုလို့ရှိရင်အဲ့ဒီ app ကိုပေးမသွင်းမဲနဲ့ပိတ်လိုက်ဆိုတာမျိုးဆိုလိုချင်တာကအဲ့ဒီဖုန်းတွေကိုထည့်မယ်ဆိုတဲ့ app တွေမှာ WhatsApp ပါတဲ့ဒီ certificate တစ်ခုခု signature တစ်ခုခုတွဲပါလာတော့မှအဲ့ဒါကိုဖုန်းကအတည်ပြုပေးနိုင်မှအဲ့ဒီ app ကိုသွင်းလို့ရမှာအဲ့ဒီ system ပါနေတဲ့အခါကျတော့ application တွေကိုကိုယ့်ဘာသာကိုစိတ်ကြိုက်သွင်းလို့မရတော့ဘူးထားပါတော့သုံးလို့မရဘူးဆိုရင်တော့မှ file တစ်ခုခုကို Bluetooth နဲ့ကူးလိုက်မယ်လို့ကိုကယူဆလိုက်တဲ့ထားပါတော့ Bluetooth နဲ့ပါကူးလို့မရဘူးအဲ့ဒါပါပိတ်ထားတယ်ပြီးတော့တော်တော်ဆိုးတဲ့ကိစ္စတစ်ခုကကိုသုံးနေတဲ့အချိန်မှာဒီဖုန်းမှာ random screenshot တွေကို auto ရိုက်ထားတယ်ပြီးတော့အဲ့ဒီရိုက်ထားတဲ့ screenshot တွေကိုဖုန်းတွေကတနေရာမှာတက်သိမ်းထားတာဖုန်းကိုသုံးတဲ့ user အနေနဲ့အဲ့ဒီ screenshot တွေကိုရှာလို့လည်းမရသလိုဖြတ်ပစ်လို့လည်းမရဘူးရှာလို့မှမရပါဘူးဆိုတာမှဘယ်လိုဖြတ်အရင်တုန်းကတော့အဲ့ဒါတွေကရှာလို့ရတယ် user တွေအနေနဲ့trace view သုံးပြီးတော့လိုက်ကြည့်လို့ရတယ်ဗျာညာပြောတယ်အခုနောက်ပိုင်းတော့အဲ့လိုမျိုးကြည့်လို့မရတော့ဘူးလို့ပြောတယ်အဲ့ဒီ screenshot တွေကိုဘာလို့ရိုက်တာလဲဆိုတော့အစိုးရကနေပြီးတော့ဖုန်းသုံးနေတဲ့သူတွေဘာလုပ်နေတာလဲဆိုတာကိုအချိန်တိုင်း monitor လုပ်ကြည့်နေလို့လည်းပြောတယ်ပေါ့နော်ဆိုတော့တို့ထိန်းချုပ်ထားတာ network level ကနေပြီးတော့ကိုယ့်ရဲ့ smartphone level အထိအကုန်လုံးထိန်းချုပ်ထားတာသူတို့ရဲ့ intranet ဆိုတာကလည်းပြည်သူတွေကိုဝင်ပြီးတော့အသုံးပြုခွင့်မရအောင်လို့ပြည်တွင်းတည်တဲ့ intranet လုပ်ထားတာဆိုတော့အစိုးရကနေပြီးတော့ခွင့်ပြုပေးထားတဲ့သတင်းနဲ့မီဒီယာတွေ website တွေနဲ့တချို့သောဟာလေးတွေလောက်ပဲကြည့်လို့ရတယ်ဆိုတော့ထားပါတော့အဲ့လိုမျိုးတွေအပိတ်ခံရတဲ့ခါကျတော့အဲ့ဒီကိစ္စကိုမကျင်တဲ့သူတွေကရှိလာတယ်ဆိုတော့အဲ့ဒီထဲကနေပြီးတော့မှဖုန်းကို hack လုပ်ပြီးတော့အစိုးရပိတ်ထားတဲ့ဟာတွေကိုညီမျိုးနဲ့လုပ်ဖို့ကြိုးစားတာလေလို့ကျွန်တော်တို့သတင်းလေးတစ်ခုဖတ်လိုက်ရတယ်သူတို့အဲ့ဒါကိုဘယ်လို hack တာလဲဘယ်လိုနီးလန်းနဲ့လုပ်ကြတာလဲဆိုတာကိုအကြံဉာဏ်စာတမ်းပြုစုထားတဲ့ဟာလေးရှိတယ်အဲ့ဒီစာတမ်းကိုပြုစုထားတဲ့သူကလည်းမြောက်ကိုရီးယားရဲ့ IT development ကိုလေ့လာနေတဲ့သုတေသနသမားပေါ့နော် Martin Williams ဆိုတဲ့သူရဲ့ security analyst ဖြစ်တဲ့ Nicholas Scheitz ထားပါတော့ Nicholas Scheitz ဆိုတဲ့သူနှစ်ယောက်ပေါ့နော်ဆိုတော့အဲ့ဒီစာတမ်းထဲမှာပါတာတွေကိုဖတ်ရတော့ဆိုလို့ရှိရင်မြောက်ကိုရီးယားမှာဖုန်းတွေကို hack ဖို့နီးလန်းနှစ်လမ်းရှိတယ်ဖုန်းထဲမှာပါတဲ့ဒီ
signature verification system ဆိုတဲ့ဟာလေးကိုမှတ်မိလိမ့်မယ်လို့ထင်တယ်အဲ့ဒီကောင်ကြော်ဖို့အတွက်ဖုန်းထဲကိုပို့လိုက်တဲ့ file တွေထဲမှာ fake signature တွေထည့်ပေးတဲ့နည်းလမ်းနဲ့ကြော်လို့ရတယ်နောက်တစ်ခုကကျတော့အဲ့ဒီ verification system ကြီးတစ်ခုလုံးကိုကြော်ပြလိုက်နိုင်မှုအတွက်ဖုန်းထဲကိုဒီ computer အကူအညီနဲ့တခြားသော software တွေသွင်းတာမျိုးလည်းရှိတယ်ဆိုတော့အခုဒီမှာမြင်ရတဲ့ software ကကိုဖုန်းထဲကိုထည့်မဲ့ file တွေအတွက် digital signature ထည့်ပေးနိုင်တဲ့ computer software ကိုပြထားတာဒါကနီးနှစ်နည်းတွေကမှပထမနည်းအတွက်ဒီ software ကဘာလုပ်ပေးတာလဲဆိုတော့ကိုယ့်ရဲ့ phone IMEI ကိုယူပြီးတော့ signature အတုဖန်တီးပြီးတော့ဖုန်းထဲကိုထည့်မဲ့ file တွေထဲမှာအဲ့ဒီ signature ကိုကပ်ပေးလိုက်တာဆိုတော့ဖုန်းထဲမှာဒီ file တွေကဖွင့်ကြည့်လို့ရသလိုသုံးလို့လည်းရပါတယ်နောက်တနည်းကခုနကပြောသလိုပဲဖုန်းကို computer နဲ့ချိတ်လိုက်တယ်ပြီးရင် USB ကနေပဲဖုန်းစီကို software တစ်ခုကိုရောက်အောင်ပို့လိုက်တယ်အဲ့လိုပို့ဖို့ဆိုတာကဖုန်းမှာတစ်ခုလောက်ရသေးတယ်ဆိုတာလောက်ပဲသိရတယ်ပေါ့နော်အဓိကကတော့ security စစ်တဲ့အခါမှာလွတ်သွားအောင်လို့လုပ်လို့ရတယ်လို့ပဲပြောတယ်သူတို့အသေးစိတ်မရေးထားဘူးထားပါတော့ဒီ software ကဖုန်းထဲကိုလည်းရောက်လာပြီ install လည်းလုပ်လို့ရပြီဆိုလို့ရှိရင် run လို့ရပြီဆိုတော့အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဖုန်းမှာ root access ရသွားတယ်လို့ပြောတယ် root access ရသွားပြီဆိုတာနဲ့ထုံးစံတိုင်းပဲ system level အထိ file တွေကိုထည့်တာဖြတ်တာရှာတာကြည့်တာအကုန်လုပ်လို့ရသွားပြီပိုစိတ်ဝင်စားဖို့ကောင်းတာကသူတို့သုံးတဲ့ root app ကတရုတ်ကဟာအစိတ်ကိုပေးတာလည်းတရုတ်ပဲဖြည့်စည်းကိုပေးတာလည်းတရုတ်ပဲဆိုတော့ root access ရသွားပြီဆိုတော့အစောတုန်းကပြောခဲ့တဲ့ random ရှောက်ရိုက်ထားတဲ့ screenshot file တွေကိုပါရှာပြီးတော့ဖြတ်လို့ရပါတယ်ဒါပေမဲ့လူတွေကဖုန်းကို root လုပ်ပြီးတော့တခြားသောအရာတွေကိုအများကြီးလုပ်လို့ရတာတော့မှလူတချို့ကသူတို့လိုချင်တဲ့ game တွေတို့ photo filter တွေလို့အဲ့လောက်ကိုပဲထည့်ဖို့လုပ်ကြတယ်လို့ပြောတယ်ပြီးတော့အဲ့ဒီ root လုပ်တာတို့သူတို့သတ်မှတ်ထားတဲ့အတိုင်းအတာထက်ကြော်ပြီးတော့သုံးဖို့ဆိုတဲ့ကိစ္စကိုလည်းလူနည်းစုတစုလောက်ကပဲသူတို့စီမှာသိတယ်အဲ့ဒီလူနည်းစုထဲမှာပဲ root လုပ်ကြတယ်ဖုန်းတွေကို modify လုပ်ကြတယ်ဆိုတာမျိုးတွေပဲရှိတယ် general public ကဒါကိုလုပ်မနေဘူးပေါ့ပြီးတော့ဒါနဲ့ဆက်နွယ်နေတဲ့ကိစ္စတစ်ခုလည်းရှိသေးတယ်သူတို့စီမှာဖုန်းကမျိုးစားများများစစမရှိဘူးဒါပေမဲ့ second hand market တွေကတခြားနိုင်ငံတွေနေတူရှိတယ်သူတို့စီမှာသုံးပြီးသားဖုန်းကသူတို့ပြည်တွင်းမှာပဲတခြားသူတွေကို second hand အနေနဲ့ပြန်ရောင်းကြတာမျိုးရှိတယ်အဲ့လိုရောင်းတဲ့အခါမှာဈေးကောင်းရဖို့ဆိုပြီးတော့ root လုပ်ပြီးတော့ screenshot တွေကိုဖြတ်ပြီးတော့ storage များအောင်လုပ်တာတို့ app တချို့ကိုထည့်ထားပေးတာမျိုးတို့အဲ့လိုမျိုးလုပ်ပြီးရောင်းလို့ရှိရင်ဖုန်းတွေက second hand market မှာဈေးကောင်းပိုရတယ်လို့လည်းတွေ့ရတယ်ပြီးတော့ဖုန်းထဲမှာ screenshot တွေက date နဲ့အတိအကျသတ်မှတ်ထားတာဖြစ်တဲ့အတွက် screenshot အဟောင်းတွေကဖုန်းထဲမှာများနေလေဒီဖုန်းကအိုနေလေလို့သတ်မှတ်ကြတာလည်းရှိတယ်ဆိုတော့တို့စီမှာဖုန်းသက်တမ်းကို screenshot date နဲ့တိုင်းကြတာမျိုးတော့ရှိတယ်ဗျမိုက်တယ်ဟိုကားဝယ်တယ်လို့ပဲသိရမလား mileage ဘယ်လောက်ရှိပြီလဲဆိုတာကြည့်လို့ရတယ်လို့မျိုးပဲဆိုတော့ဒီဖုန်းကိုအိုနေပြီလို့မခံစားရဘဲနဲ့ဈေးကောင်းရချင်လို့ screenshot တွေကိုဖြတ်တာမျိုးလည်းရှိသေးဗျဆိုတော့တို့စီမှာဒီ root လုပ်တယ်ဆိုတာပြင်ပကဘာနဲ့ဆက်သွယ်ချင်တာမျိုးမဟုတ်ဘဲနဲ့ second hand market မှာဖုန်းကိုဈေးကောင်းရချင်လို့ဆိုတာမျိုးကြီးတောင်ဖြစ်နေသေးတယ်ဒါကဘာလို့လဲဆိုတော့တို့စီကလူတွေကအလုပ်လုပ်နေကြတယ်ဆိုပေမဲ့ဒီဖုန်းတွေ tech product တွေနဲ့ပတ်သက်လာရင်အသိပညာဘာမှသိမရှိဘူးလို့ထင်ရတဲ့အတွက်ပေါ့နော်အဲဒါကြောင့်မို့လို့လဲလူနည်းစုလောက်ကပဲ root လုပ်ဖို့အတွက်စိတ်ဝင်စားကြတယ်ဆိုတော့ဒီ root လုပ်ဖို့ဖုန်းတွေကို hack ဖို့ဘယ်သူတွေကစလုပ်တာလဲဘယ်သူတွေကစတွေ့ခဲ့တာလဲဆိုတာကိုပြောဖို့အချိန်ရောက်လာပြီအဲ့ဒါကိုစပြီးတော့လုပ်ခဲ့တဲ့သူကမြောက်ကိုရီးယားအစိုးရဌာနတွေက programmer ဖြစ်တဲ့သူတစ်ယောက်နဲ့အင်တာနက်ကိုအသုံးပြုခွင့်ရထားတဲ့မြောက်ကိုရီးယားကျောင်းသားတစ်ယောက်ကနေပြီးတော့စပြီးတော့အဲ့လိုဖြစ်လာတာဖြစ်ရှင်တော့အစိုးရကဒီ programmer တွေကိုပေါ့နော်နိုင်ငံခြားကို data outsourcing အလုပ်ကိစ္စနဲ့ပို့ရတာမျိုးရှိတယ်အဓိကကတော့တခြားနိုင်ငံကနေ internet နဲ့ဆိုင်တာတွေတခြားလိုအပ်တဲ့ data တွေတွားယူပြီးတော့ပြည်တွင်းမှာပြန်သုံးဖို့ပေါ့အဲ့လိုမျိုးအနေနဲ့ဒီလုပ်ကိုလုပ်ခိုင်းတာဒါပေမဲ့သူတို့တွေကဒီလိုချိန်မျိုးမှာဖုန်းတွေကို root လုပ်ဖို့အတွက် software တွေကိုပါအပြင်ကနေပြီးတော့တည်လာတာမျိုးလည်းဖြစ်နိုင်တယ်ဆိုတော့အဲ့ဒီလူတွေကဘယ်သူလဲဆိုတာကိုတော့နာမည်လဲဝတ်ထားတယ်ဘာကြောင့်လဲဆိုတော့သဘောပေါက်လိမ့်မယ်လို့ထင်ပါတယ်ပြီးတော့မြောက်ကိုရီးယားနေပြီးတော့တောင်ကိုရီးယားကို2019ကတည်းကလည်းထွက်ပြေးလာခဲ့ပြီလို့လည်းပြောတယ်ဆိုတော့မြောက်ကိုရီးယားမှာဒီဖုန်းတွေနဲ့ပတ်သက်ပြီးတော့အစိုးရကချုပ်ထားတဲ့ကိစ္စတွေကအခုထိရှိနေတော့မယ်အဲ့လိုရှိနေတဲ့အတွက်လည်းဒီပြီးခဲ့တဲ့2020တုန်းကတော့မှဥပဒေသစ်ထပ်ထုတ်ထားသေးတယ်ဖုန်းတွေကသူတို့ပေးထားတဲ့အတိုင်းမဟုတ်ဘဲနဲ့တခုခုပြုပြင်ပြီးတော့သုံးနေတာတွေ့မယ်ဆိုလို့ရှိရင်အလုပ်ကျန်းနဲ့ထောင်ဒဏ်3လဆိုတာမျိုးပေါ့နော်ပြီးတော့ဖုန်းနဲ့တခုခုဖန်တီးတာဒါမှမဟုတ်အစိုးရရဲ့ propaganda ထုတ်ပြန်ချက်တွေကိုမမြင်အောင် block ထားတာမျိုးရှိတယ်ဆိုရင်လည်း9000ကနေပြီးတော့3သိန်းထိဒီတန်ငွေကောက်ခံနိုင်တာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေလည်းရှိတယ်နောက်ဆုံးရလိုက်တဲ့သတင်းရဆိုရင်လက်ရှိသူတို့စီမှာသုံးနေတဲ့ဖုန်းတွေကဒီPyongyang 2425ဆိုတဲ့ model ကနောက်ဆုံးပေါ်ထဲမှာပါတယ်လို့သိရတယ်ပေါ့နော် update ကတော့ဖြစ်ရှင်မှာဖြစ်တော့မယ်ဗျာဒါပေမဲ့ဖုန်းတွေကိုကြည့်ရတော့ဆိုလို့ရှိရင်ဒါ Android mid-range ဖုန်းမှန်သိတာတယ်ပြီးတော့ဒီဖုန်းတော်တော်များများကိုတရုတ်ရဲ့ဒီ Gioni company ပေါ့နော် Gioni ခေါ်လာ Gioni ခေါ်လာထားပါတော့ Gioni ပေါ့နော်အဲ့ဒီကနေပြီးတော့မှားတာဖြစ်နိုင်တယ်လို့လည်းခန့်မှန်းကြတယ်ဟုတ်ချင်မှာတော့ဟုတ်မယ်ဘာလို့လဲဆိုတော့ဒီဖုန်းတွေရဲ့ IMEI ကိုစစ်လိုက်တဲ့အချိန်မှာဖုန်းထုတ်တဲ့သူက Gioni ဖြစ်နေတယ်ဆိုပြီးတော့ပြောကြတယ်ပေါ့ဆိုတော့သူတို့ရဲ့ဖုန်းတွေကအရင်တော့စုံမနေဘူး wireless charging တို့ fingerprint scanner တို့တောင်ပါတယ်ဗျာဒါပေမဲ့ဒီ Android version ကတော့ 8.1 လောက်ပဲဆိုတော့တော်တော်ခင်းနောက်ကျနေပြီဆိုတော့မြောက်ကိုရီးယားသတင်းစာ app တို့ dictionary app တို့မြောက်ကိုရီးယားတွေကိုယ်တိုင်ရေးထားတဲ့ game လေး3-4ခုလောက်နဲ့တခြားသော map တို့ weather တို့လောက်အဲ့လောက်ပဲပါတာဖုန်းတွေထဲမှာဆိုတော့ဖုန်းတွေနဲ့ပတ်သက်ပြီးတော့လူတွေကတိတ်ပြီးတော့မတုံးတက်ကြသလိုတုံးတက်တဲ့သူတစုကတော့မှများဆဆဘာမှတိတ်မလုပ်ဖြစ်ကြဘူးလို့ပြောတယ်ဆိုတော့ internet ကို censorship လုပ်တယ်ဆိုတဲ့စည်းရင်းထဲမှာအရက်ဆက်ဆုံးအကြမ်းဆုံးဆင်းရောက်နေတဲ့အထက်မှာမြောက်ကိုရီးယားခရီးရှိနေတော့မယ်နောက်လေအဲ့လိုပဲဆက်ရှိသွားအောင်မယ်လို့တော့ထင်တယ်ဆိုတော့
ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ဒီထဲမှာပြောသွားတဲ့အချက်အလက်တွေနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ဖြည့်ဆွဲချင်တာရှိရင်ညင်းခုန်နေတာရှိရဆိုလို့ရှိရင်လည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညင်းခုန်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့